โอเคအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဒီအုတ်ထုတ်ကိုပေါ့နော်ဒီအုတ်ထုတ်မှာကျွန်တော် blog ရိုက်ခီးသွားတဲ့ခါကြာရင်ဒီအုတ်ထုတ်မှာကျွန်တော်ကင်မရာချိတ်တဲ့နီးလေးကိုနော်အဲ့ဒါလေးလုပ်ပြချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဆိုင်ကယ်စီးကျွန်တော်တို့ blog ရိုက်သွားတဲ့ခါကြာရင်ဒီအုတ်ထုတ်မှာဒီ GoPro ကင်မရာတွေပေါ့နော်ဘယ်လိုချိတ်လဲပေါ့နော်ဒီအလွယ်တကူချိတ်လို့ရတယ်ဒါပေမဲ့အလုပ်လည်းမရှုပ်ဘူးပေါ့အဲ့ဒါကိုကျွန်တော်ချိတ်ပြမှာပြပါတယ်နော်အဓိကလိုတာကတော့ဒီကောင်လေးပေါ့နော်ဒီကောင်လေးကအဓိကပဲဒီကောင်လေးကျတော့ကျွန်တော်တို့ဒီ Lasta ပေါ့နော်ထိုင်းမှာဆို Lasta ဒီ online shop တော့ဘာလို့မဝယ်လို့ရတယ်ဒီကောင်ဒီစေမချီဝင်တော့တစ်ခုမှကျွန်တော်မှာထားတာ200အခုတော့ဒီကောင်ကျွန်တော်အသေးဝယ်လာတဲ့ကောင်ပေါ့နော်ဒီကောင်ကိုကျွန်တော်ဒီ GoPro ကင်မရာချိန်လေးကိုကျွန်တော်လုပ်ပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီရိုက်စားကြည့်ကြည့်ပေါ့နော်ဆိုင်ကစီပြီးတော့တက်ပတ်โอเคတော့စမယ်ဒီကောင်တော့အထောက်ကိုစတဲ့ကြည့်ပြီးဆိုတော့လောလောကြည့်လိုက်ကြတဲ့သဘောပေါက်တယ်နော်ဒါလေးလုပ်လို့ကတော့ဒီမှာထည့်လိုက်လို့ဆိုရင်ဒီမှာထည့်လို့ဆိုရင်တပည့်လေးနဲ့ဒီပုံစံဆိုတော့ရပြီပါဒီပုံစံဒီလိုလေးကိုဒါပဲကျိုးလေးကိုတော့ကျွန်တော်သေချာကြအောင်လုပ်ပြတာပဲဆိုတော့ကျွန်တော်ဒီပုံမှန်နေထားဒီလိုလုပ်လို့ရတာဆိုတော့ပုံစံလေးကိုကျွန်တော်လုပ်ပြတာပါတော့ဒီကောင်အလုံးမရှုပ်အရင်တော့ကျွန်တော်ဒီ time ကဒီလို B-bike သမားတွေပေါ့နော် highway သွားတဲ့လူတွေအောက်ထောက်မှာဒီလိုကင်မရာ GoPro ကင်မရာတွေကိုချိန်တဲ့အခါကျရင်ဘယ်လိုအောင်ဒီကော်လေးပုံစံ3လေးလုပ်ပြီးတော့ဒီမှာကတ်ပြီးမှဒီကောင်မျိုးကင်မရာချိန်လို့ရတဲ့ဟာတော့ပြန်ကတ်ပြီးတော့တို့ကင်မရာထည့်ဒီကောင်ကြတော့လွယ်ရောဘာမှမလုပ်တော့အဲ့တော့ဒီကောင်ကင်မရာထည့်မယ်ကင်မရာလေးထည့်လိုက်ရုံပဲထည့်ပြီးတော့ဆိုရင်သူခိုင်းလေးပေါ့မူနစ်လေးထည့်တော်တော်လေးပြီးရောစင်ပြီးရောဘောနော်ပြီးတော့ပေးရတော့ကင်မရာထဲရခါကျရင်နည်းနည်းလေးနောက်ဒီလိုသူ့အဆုံးကြီးလုပ်ပြီးလိုက်ပေါ့နော်သူ့ရဲ့ခွင်တိုင်းပေါ့ဒီကောင်တော့ပြီးရောပါပြီโอเคဒီပုံစံလေးကိုထည့်ပြီးတော့ကျွန်တော်ဒီအောက်ထုံးနဲ့လည်းကျွန်တော်စမ်းသေးဘူးပေါ့နော်တခါတော့ကျွန်တော်လည်းရိုက်တာတိုင်းပဲကျွန်တော်မသိချာသေးဘူးသေချာလုပ်ပြီးတော့ကျွန်တော်ပြန်ပြီးတော့ရိုက်ကြည့်မယ်အနေထားဘယ်လိုရှိလဲပေါ့နော်လမ်းမှာသွားကြည့်ရ
ဒီလောက်နေတော့ဆိုအဆင်ပြေမယ်လို့ထင်ပါတယ်နောက်ဗီဒီယိုသစ်မှာထပ်တွေ့ဖို့အတွက်ကျွန်တော်ကို like subscribe နဲ့အားပေးပါအောင်အားလုံးပဲမင်္ဂလာညချမ်းပါ